မင်္ဂလာပါခင်ဗျာဆရာပိုင်2D 3D channel မှာမိတ်ဆွေတို့အားလုံးကိုပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့ 3D 4x8 ထွက်ခဲ့တဲ့ကဏ္ဍမှာတကွက်ကောင်းအပိုင်မွေးကွက်လေးကိုလာရောက်ချပြပေးခြင်းဖြစ်ပါတယ်ဗျဒါကြောင့်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုမစတင်ခင်မိတ်ဆွေတို့က channel လေးကို subscribe မနေရသေးလို့ရှိရင် subscribe တရားချက်နေပြီးပါအောင်ဗျပြီးလို့ရှိရင်မိတ်ဆွေတို့ကျွန်တော်ရဲ့ဒီဗီဒီယိုလေးထဲကဗီဒီယိုပဲကြည့်ကြည့်အခုယခုဗီဒီယိုလေးကိုပဲကြည့်ကြည့်ကျွန်တော်ဒီရက်ဗီဒီယိုပဲကြည့်ကြည့်မိတ်ဆွေတို့က VPN လေးတခုခုခံပြီးတော့မိတ်ဆွေတို့ကြည့်ရှုပေးပါဗျာ။ဒါမှကျွန်တော်လည်းအဆင်ပြေမှာမလို့ပါ။အဲ့တော့မိတ်ဆွေတို့ကျွန်တော်ဆက်လာပြောလို့ 3D 4x8 မှာရတဲ့ 2D မွေးကွက်တကွက်ကောင်းလေးကိုဆက်ပြီးကြည့်ရှုလိုက်ကြအောင်ဗျာ။ Okay ပါဗျာ။ Video လေးကနေပြောပြန်လည်ပြီးကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော် 3D ထွက်ကဏ္ဍနေတွေကထိတ်ဆုံးကနေတော့ပြမနေတော့ဘူး။ကျွန်တော်ကဏ္ဍလေးကျွန်တော်5ကွက်လောက်ကနေပြလိုက်တယ်ဗျာ။635ကနေကျွန်တော်ဆက်လိုက်တယ်။ 3D ထွက်ကဏ္ဍ635ကနေပြီးတော့ကျွန်တော်အရင်ဦးဆုံးတကွက်ကောင်းလေးကိုကျွန်တော်ရေးချပြပေးပါမယ်ဗျာဒါအားဖြင့်အစင်လိုက်သွားမယ်နော်ဒါဆိုရင်ကျွန်တော်635လေးမှာရှိတဲ့ကဏ္ဍလေးမှာကျွန်တော်တို့6ရဲ့တုံညရဲ့ရှေ့နှလုံးကိုရင်ပေါင်းမယ်ဗျာ6ရဲ့တုံညရဲ့ပေါင်းခြင်းလေးကကျွန်တော်တို့6ဆိုပြီးရရှိတာဖြစ်တဲ့အတွက်အဲဒီက6ဆိုတော့ကျွန်တော် 6 ဘရိတ်ပါ6ဘရိတ်ကိုကျွန်တော်တို့ပါဝါအနည်းနဲ့ပြောင်းပြီးတော့6ရဲ့ပါဝါက1ဖြစ်တဲ့အတွက်ကျွန်တော်တို့1ဆိုပြီးတော့ကျွန်တော်တို့ယူထားပါတယ်ဗျာကဏ္ဍတစ်လုံးဗျာဒါပြီးလို့ရှိရင်ကျွန်တော်635ရဲ့ကဏ္ဍတစ်လုံးကျော်ဖြစ်တဲ့6ရဲ့5ရဲ့ကျွန်တော်တို့ကတစ်လုံးကျော်ပေါင်းပြီးမယ်ဗျာ6ရဲ့5ရဲ့ပေါင်းခြင်းက1ဆိုပြီးရှိပါတယ်အဲဒီက1လေးက1 break ပါဒါပေမဲ့1ရဲ့ break အနေနဲ့မယူဘဲနဲ့ကျွန်တော် 1 power ကိုကျွန်တော်တို့ကဏ္ဍယူပါမယ်ဗျာနော်ကဲ1ရဲ့ power အနေနဲ့က6ဖြစ်ရှိတယ်ဗျာအဲဒီက6ကိုကျွန်တော်ထိစီအနေနဲ့ယူမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ရှေ့မှာရရှိခဲ့ကဏ္ဍ6 power ကရရှိခဲ့တဲ့1ကိုကျွန်တော် knock page အနေနဲ့ထားလိုက်မယ်ဆိုလို့ရှိရင်61ဆိုပြီးတော့တကွက်ကောင်းအနေနဲ့ကျွန်တော်ရရှိပါတယ်အဲဒီက61ဆိုတဲ့တကွက်ကောင်းလေးကကျွန်တော်တို့ဒီ635ထွက်ပြီးတဲ့ဒီမှာမိတ်ဆွေတို့တစ်ချက်တွားကြည့်လိုက်ပါ61ဆိုပြီးတော့ထွက်ရှိတဲ့ကဏ္ဍလေးရှိပါလိမ့်မယ်ဗျဒါဆိုရင်ကျွန်တော်တကွက်ကောင်းအနေနဲ့မွေးတဲ့61လေးကအောင်ခဲ့တယ်ဗောနော်ဒါပေမဲ့61လို့လည်းမဟုတ်ပဲ16ဆိုရင်လည်းမိတ်ဆွေတို့တော်တော်အောက်ကွက်ပါပဲဗျနော်ဒါဆိုရင်တော့ကျွန်တော်အာကွက်အနေနဲ့ထွက်တဲ့သဘောပါကဲဒါဆိုလို့ရှိရင်တော့ကျွန်တော် 635 ပြီးလို့ရှိရင်နောက်တကွက်ကိုကျွန်တော်တို့ဆက်ပြီးတွားလိုက်ကြအောင်နော်ကဲဒီတစ်ခါတော့635ပြီးလို့ရှိရင်ထွက်တဲ့ကဏ္ဍ533ဖြစ်တဲ့အတွက်533ရဲ့ကျွန်တော်တကွက်ကောင်းလေးအနေနဲ့ကျွန်တော်ပြန်ပြီးတွက်ပြပေးပါမယ်533မှာဆိုရင်လေကျွန်တော်တို့5ရဲ့3ရဲ့ကိုကျွန်တော်ဆောင်းလိုက်ပဲပေါင်းပေးရမှာဖြစ်တဲ့အတွက်5ရဲ့3ရဲ့ပေါင်းခြင်းကကျွန်တော်တို့10လို့ရရှိပါတယ်ဗျအဲဒီက10ကကျွန်တော် shift rate အနေနဲ့ထားထားပေးမယ်ပြီးလို့ရှိရင်ကျွန်တော် shift ကို10ရဲ့ power change ပေးရမှာဗျ10ရဲ့ power အနေနဲ့က3ဆိုတာဖြစ်တဲ့အတွက်အဲဒီက3လေးကိုမိတ်ဆွေတို့ကကဏ္ဍ 2D အတွက်ကဏ္ဍတစ်လုံးဆိုပြီးထားထားပေးမယ်ပြီးလို့ရှိရင်ကျွန်တော်တို့တစ်လုံးကျော်အနေနဲ့ပေါင်းပေးမယ်တစ်လုံးကျော်မှာဆိုရင်လေ539ဆိုတော့တစ်လုံးကျော်ဆိုတော့539ရဲ့ပေါင်းပေးရမယ်ဗျ5ရဲ့39ရဲ့ပေါင်းခြင်းက5ဆိုပြီးရရှိပါတယ်အဲ့ဒီက5ဟာကျွန်တော်တို့5 break အနေနဲ့ပါဒါပေမဲ့ကျွန်တော်တို့က5 break အနေနဲ့ထားထားပြီးတော့5ရဲ့ power ကို change ပေးရမယ်ဗျဒါဆိုရင်5ရဲ့ power change ခြင်းက39ဖြစ်တဲ့အတွက်5 power 39နဲ့ကျွန်တော်ရှေ့မှာရရှိခဲ့တဲ့10 power 3နဲ့ဆိုရင်ကျွန်တော်တို့ကဏ္ဍက39ဆိုပြီးတကွက်ရရှိပါတယ်ဒါပေမဲ့39ဆိုရလဲ339လို့လဲထိုးလို့ရတယ်လို့39ဆိုလဲထိုးလို့ရပါတယ်ဒါကတော့အာကဏ္ဍမိတ်ဆွေတို့အတွက်အဆင်ပြေပါလိမ့်မယ်တကယ်ဒါဆိုလို့ရှိရင်ကျွန်တော်တို့539နဲ့ရရှိခဲ့တဲ့ကဏ္ဍတကွက်ကောင်းက39ဖြစ်ပါတယ်ဗျအဲ့ဒီက39ဟာမိတ်ဆွေတို့ဒီ539ထွက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဏ္ဍတစ်ချက်ပြန်သွားကြည့်လိုက်ပါနော်အဲဒီမှာဆိုရင်ကျွန်တော်တို့39 or သို့မဟုတ်339ဆိုပြီးမိတ်ဆွေတို့အတွက်ထွက်ပေးတာရှိပါလိမ့်မယ်ဗျာဒါဆိုရင်မိတ်ဆွေတို့အတွက်ဒီ339ဟာတကွက်အနေနဲ့ဝင်သွားတဲ့ခရက်တကွက်ထွက်တာတကွက်အောင်သွားတယ်ပြောမနော်ကဲဒါဆိုလို့ရှိရင်ကျွန်တော်339ဟာလည်းဝင်ခဲ့ပါတယ်ဗျာနော်ကဲဒါဆိုလို့ရှိရင်ကျွန်တော်339ပြီးလို့ရှိရင်နောက်ထပ်ကျွန်တော်ထွက်စင်လို့သွားအောင်နောက်ထပ်ထွက်စင်လေးအနေနဲ့ကဘာဖြစ်မလဲထပ်ကြည့်ကြရအောင်နော်539ပြီးရင်နောက်ထပ်ထွက်စင်ကဏ္ဍက453ထွက်စင်လေးတော့ကိုကျွန်တော်ထပ်ပြီးတော့သွားလိုက်ကြအောင်453ကလည်းလက်တော့ထွက်ထားမှမကြသေးဘူးနော်ဒါဆိုရင်453ရဲ့ထွက်စင်လို့ကျွန်တော်ထပ်ကြည့်လိုက်အောင်453ထွက်စင်မှာဆိုလဲကျွန်တော်အပေါ်ကလိုပဲကျွန်တော်ပေါင်းပေးရမှာဖြစ်တဲ့အတွက်4ရဲ့5ရဲ့အရင်ပေါင်းမယ်4ရဲ့5ရဲ့ပေါင်းခြင်းကကျွန်တော်6လို့ရရှိတယ်အဲဒီက6ကို make sure တော့က6 break အနေနဲ့ထားပြီးတော့6ရဲ့ break ထားပြီးတော့ကျွန်တော်တို့6 power အနေနဲ့ပြောင်းပေးရမယ်6ရဲ့ power အနေနဲ့ပြောင်းခြင်းက4ဆိုပြီးရရှိပါတယ်အဲဒီက4လေးကို make sure တော့ကဒီအိုင်းမဲ့ကျွန်တော်တို့ကဏ္ဍတစ်လုံးအနေနဲ့ 2D အတွက်ထားထားပေးပါအောင်ဒါဆိုလို့ရှိရင်ကျွန်တော်တကွက်ကျော်အနေနဲ့စတော်မယ်453ဆိုတော့တကွက်ကျော်အနေနဲ့4ရဲ့3ရဲ့ပေါင်းမယ်4ရဲ့3ရဲ့ပေါင်းခြင်းကခွန်ဆိုပြီးရရှိပါတယ်အဲဒီကခွန်ကကျွန်တော်တို့ break ပါဒါပေမဲ့ခွန် break ကိုအသာထားကျွန်တော်တို့က 2D အတွက်တဖြစ်တဲ့အတွက်ခွန် power အနေနဲ့ကျွန်တော်ချိန်ပေးရမယ်ခွန်ရဲ့ power အနေနဲ့က1လို့ရရှိပါတယ်ဗျဒါဆိုလို့ရှိရင်ကျွန်တော်တို့ခွန် power အနေနဲ့ရရှိထားတဲ့ကဏ္ဍတစ်လုံး1နဲ့အတူရှေ့မှာရရှိခဲ့တဲ့ power ကဏ္ဍက4ဖြစ်တဲ့အတွက်ညလေးဆိုပြီးတကွက်ကောင်းအနေနဲ့ရရှိပါတယ်အဲဒီကတကွက်ကောင်းဟာလည်းမိတ်ဆွေတို့အတွက်ဒါထိုးကွက်လည်းမပေါ့ဘူးဒါထွက်ပြီးစားကဏ္ဍနေပါတော့ဒါကျွန်တော်ပြန်လဲချပြပေးခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ညလေးဟာ453ထွက်စင်ပြီးလို့ရှိရင်မိတ်ဆွေတို့453ရဲ့ထွက်စင်နံပါတ်တစ်ချက်သွားကြည့်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ညလေးဆိုပြီးဒါမှမဟုတ်၄နှစ်ဆိုပြီးအောင်ထားတဲ့တကွက်အနေနဲ့တွေ့ရှိရပါလိမ့်မယ်ဗျာဒါကတော့453အတွက်ကျွန်တော်ပြန်လဲချပြပေးခြင်းပါဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်တကွက်453ပြီးထွက်ခဲ့တဲ့ကဏ္ဍလေးကိုထပ်ပြီးတော့သွားလိုက်ကြည့်လိုက်အောင်နော်ပြဒီတစ်ခေါက်လေကတော့ကျွန်တော်ခွန်ရှင်းနဲ့အတွက်တော့ပြပေးသွားပါမယ်ခွန်ရှင်းနဲ့အတွက်မှာဆိုရင်လည်းမိတ်ဆွေတို့အတွက်ခွန်ရှင်းရဲ့ပေါင်းပြီးမယ်ဗျ
ခွေရရှိရဲ့ပေါင်းခြင်းကကျွန်တော်တို့9ဆိုပြီးရရှိပါတယ်။အဲဒီက9ဟာကျွန်တော်တို့ break ပါဒါပေမဲ့အဲဒီက9 break အနေနဲ့မယူဘဲနဲ့9ကိုကျွန်တော်က power အနေနဲ့ပြောင်းဝေးမယ်။9ရဲ့ power အနေနဲ့က3ညလို့ရရှိပါတယ်ဗျ။ဒါဆိုရင်မိတ်ဆွေတို့အတွက်ဒီ3ညဆိုတဲ့ခဏလေးကကျွန်တော်တို့တူဒီခဏအတော့ပဲဖြစ်ပါတယ်ဗျ။ဒါဆိုရင်အဲဒီက3ညလေးကိုမိတ်ဆွေတို့ခဏမှတ်ထားပေးပါဦး။ကျွန်တော်တို့ဒါဆိုရင်ဆောက်လာလေးပဲကျွန်တော်တို့ formula အတိုင်းသွားမှာဖြစ်တဲ့အတွက်တလုံးကြော်အနေနဲ့ပေါင်းပေးရမယ်။တလုံးကြော်အနေနဲ့ဆိုရင်ခွန်ရဲ့ကျွန်တော်တို့ဒီမှာနှစ်ရရှိရပေါ့ဗျာအဲဆိုခွန်ရဲ့နှစ်ရပေါင်းပြီးမယ်ခွန်ရဲ့နှစ်ရပေါင်းခြင်းက6ဆိုပြီးရရှိတယ်အဲဒီက6ဟာ6 break အနေနဲ့ပါဒါပေမဲ့6 break လို့မယူဘဲနဲ့6ရဲ့ power အနေနဲ့ကျွန်တော်ချိန်မှဆိုလို့ရှိရင်4ဆိုပြီးရရှိပါတယ်ဗျာဒါဆိုလို့ရှိရင်6ရဲ့ power 4လေးဟာလည်းကျွန်တော်တို့4ဆိုပြီးကျွန်တော်တို့ထိစီနေတယ်ယူပြီးတော့ရှေ့မှာကျွန်တော်ရရှိရတဲ့9ရဲ့ power အနေနဲ့ကကျွန်တော်3ညဆိုပြီးယူလိုက်တယ်ဗျဒါဆိုလို့ရှိရင်တော့မိတ်ဆွေတို့ရရှိတဲ့တစ်ကွက်ကကျွန်တော်4 3ညဆိုတဲ့ခဏလေးဖြစ်ပါတယ်ဗျဒါဆိုလို့ရှိရင်တော့ကျွန်တော်တို့question နဲ့ထွက်ပြီးတဲ့အချိန်မှာမိတ်ဆွေတို့တစ်ချက်ပြန်သွားကြည့်လိုက်ပါ၄၃ညဒါမှမဟုတ်၃ည၄ဆိုပြီးထွက်နေပါလိမ့်မယ်ကျွန်တော်တို့ question နဲ့ထွက်ပြီးတဲ့အချိန်မှာကျွန်တော်တို့၄တွေအများကြီးဖြစ်ခဲ့တယ်ဗျ၄၄တွေကို၄၃ညတွေကို၃ည၄တွေကိုကျွန်တော်ထွက်ခဲ့တာဗောနော၄တွေအရင်များခဲ့တယ်ဗျအဲ့ဒီမှာတော့ကျွန်တော်တို့အရင်မှန်ခဲ့တဲ့ question နဲ့နောက်ပိုင်းမှာမှန်ခဲ့တဲ့ထွက်စဉ်လေးမှာဆိုရင်၄တွေတအားများခဲ့တယ်ဗျတော့ဒါဆိုလို့ရှိရင် question တွေကထွက်ခဲ့တဲ့၄၃ညဆိုတဲ့ကဏ္ဍလေးအတွက်ကတော့တော်တော်လေးအဆင်ပြေသွားလို့ပြောရမယ်ဒါဆိုလို့ရှိရင် question နဲ့ပြီးလို့ရှိရင်ကဲမနေ့ကမှထွက်ရှိလာတဲ့48လေးကိုမိတ်ဆွေတို့အတွက်ကျွန်တော်တကွက်ကောင်းအနေနဲ့ချပြပြီးတော့ပါမယ်ဒါဆိုရင်တော့ဗီဒီယိုလေးကိုအစားဆုံးကြည့်ရှုလိုက်ကြပါအောင်ဗျာเนาะဒါဆိုရင်ကျွန်တော်ဆက်သွားလိုက်မယ်เนาะโอเคဗျာဒီတစ်ခေါက်တော့ကတော့ကျွန်တော်နောက်ဆုံးကြံတဲ့48ပဲဖြစ်ပါတယ်ဒီ48ကကြာတော့ကျွန်တော်တို့ထွက်ထားတာလည်းမကြသေးဘူးဖြစ်တဲ့အတွက်ဒီကဏ္ဍလေးကမိတ်ဆွေတို့မွေးပေးရမယ်တကွက်ကောင်းလေးပဲဖြစ်ပါတယ်ဗျာကြည့်ဒါဆိုရင်ကျွန်တော်ဆက်ကြည့်တာကျွန်တော်အရင်လိုပဲပေါင်းပြရမှာဖြစ်တဲ့အတွက်၄ရဲ့ခွန်ရပေါင်းမယ်၄ရဲ့ခွန်ရပေါင်းခြင်းက1လို့ရရှိပါတယ်အဲဒီက1 break လေးကိုအသာထား1ကိုပါဝါချိမ့်မယ်ဗျ1ရဲ့ပါဝါအနေနဲ့က6လို့ဆိုပြီးကျွန်တော်ရရှိပါတယ်အဲဒီက6လေးကမိတ်ဆွေတို့တက်ခဏတကွာပါဒါပေမဲ့ကျွန်တော်တို့တစ်လုံးနဲ့ဖြစ်တဲ့အတွက်2ဒီဆိုတော့နှလုံးဖြစ်ရမှာဖြစ်တဲ့အတွက်နောက်တစ်လုံးထပ်ရှာလိုက်အောင်နောက်တစ်လုံးမှလည်းတကွက်ကျော်ဖြစ်တဲ့အတွက်၄ရဲ့8ရဲ့ပေါင်းမယ်၄ရဲ့8ရဲ့ပေါင်းခြင်းကကျွန်တော်1ဆိုပြီးရရှိပါတယ်ဗျအဲဒီက1ဟာ1 break တက်ဘာတိုင်းမလို့ကျွန်တော်တို့အဲဒီက1ကို1 break မယူဘဲနဲ့1ရဲ့ပါဝါအနေနဲ့ချိန်ပေးရမယ်နှစ်ရဲ့ပါဝါအနေနဲ့ချင်းချင်းကခွန်ဖြစ်ပါတယ်ဗျဒါဆိုလို့ရှိရင်နှစ်ပါဝါခွန်ဖြစ်တဲ့အတွက်အဲဒီကခွန်ကကျွန်တော်ထိတ်စီးယူလိုက်မယ်ရှေ့ရရှိခဲ့တဲ့တစ်ပါဝါ6ကိုကျွန်တော်တို့6ကဏ္ဍနေနောက်ပိတ်အနေနဲ့ယူလိုက်ပဲဗျဒါဆိုလို့ရှိရင်မိတ်ဆွေတို့အရန်လာတဲ့အကွက်လေးကဖြစ်သွားမလဲဗျခွန်6 6ခွန်ဆိုတဲ့6ခွန်ရှစ်မှရတဲ့တကွက်ကောင်းမွေးကွက်အနေနဲ့ကခွန်6ဒုမဟုတ်6ခွန်ဆိုပြီးကဏ္ဍလေးဖြစ်ပါတယ်ဗျညီကိုကဏ္ဍဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်မွေးကွက်အနေနဲ့အရန်လာတဲ့အကွက်လေးဖြစ်တယ်ဗျနော်ဒါဆိုလို့ရှိရင်မိတ်ဆွေတို့မွေးရမယ့်တကွက်ကောင်း၄ခွန်ရှိမှရတဲ့တကွက်ကောင်းက6ခွန်တို့မဟုတ်ခွန်6ဆိုပြီးမိတ်ဆွေတို့တကွက်ထဲမွေးပေးလို့ရပါတယ်ဗျ။ဒါဆိုရင်တော့တေချာပါမိတ်ဆွေတို့အောင်ပွဲဆင်နိုင်ပါလိမ့်မယ်။ကဲဒီဗီဒီယိုလေးမှာတော့မိတ်ဆွေတို့အဆင်ပြေမယ်လို့ထင်ပါတယ်။ကျွန်တော်နောက်ထပ်ဗီဒီယိုမှာလည်းအားလုံးနဲ့အတူတူပြန်လည်ဆုံတွေ့ပါမယ်ဗျ။ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အသုံးဝင်မယ်အကျိုးရှိမယ်ထင်လို့ရှိရင်လက်မှတ်လေးတစ်ယောက်တစ်ချက်နေမယ် comment မှာမင်္ဂလာပါပေါက်ပါစေလို့မှတ်ပေးကြပါဗျာเนาะဒါဆိုကျွန်တော်ဆက်လာပြောလို့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဗီဒီယိုလေးတစ်ရက်ပဲကြည့်ကြည့်ပေးဗီဒီယိုပဲကြည့်ကြည့်မိတ်ဆွေတို့က VPN လေးတစ်ခုခုခံပြီးကြည့်ရှုပေးဖို့မြစ်တာရက်ခံခြင်းပါတယ်ဗျာဒါမိတ်ဆွေတို့အတွက်အရင်လေပင်မနဲ့ရမဟုတ်တဲ့ဖြစ်တဲ့အတွက်ဒါလေးကိုတော့ကျွန်တော်ဒီ channel လေးကိုတဆင့်ကူညီပေးခြင်းဖြစ်မိတ်ဆွေတို့ပေါက်ကွက်ကောင်းနေပိုင်ဆိုင်နိုင်ကြပါစေဗျာကဲအားလုံးပဲကျေးဇူးတင်ပါတယ်